မပြောလေတာဤရှင်ရဲ့နောက်ကြောင့်များရဲ့တွေးကြမိတယ်သူတွေဝင်လာဒီလက်ပြရမလွယ်ပြန်လဲကသန်းတိကြသမြဲွယ်အစိမ့်မတက်တာပဲရက်မိတ်ကြနေသည်မဟုတ်ပဲဒီလိုများများမတွေ့ပါစေနဲ့တကယ်ဒီနာရီကျွဲဖြစ်တဲ့သူတော်များလဲကွယ်အတရေကျင်းလာကျွဲမှလို့ကိုအနှိမ့်ဆက်နေသည်မဟုတ်ပဲရွှေအားငယ်ငယ်ဒိဋ္ဌာညာများကုန်ဆုံးလို့မြောက်ပါစေကွယ်သိဒ္ဓသာညာများကုန်ဆုံးလို့မြောက်ပါစေကွယ်သိဒ္ဓသာညာများကုန်ဆုံးလို့မြောက်ပါစေကွယ်သိဒ္ဓသာညာများကုန်ဆုံးလို့မြောက်ပါစေ